မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ပကံဒေသမှာဇေဒီပထိုးနဲ့ရှေးအောင်အဆောက်အုံ3822စုရှိနေတာပါ။ပကံမှာရှေးအောင်ဇေဒီဆင်းရဲကောက်ယူမှုကိုမြန်မာနိုင်ငံဘိသူကအတင်းကရှေးအောင်သူတေနာဦးစန္ဒနဲ့ပူးပေါင်းပြီး2016စက်တင်ဘာ9ရက်နေ့ကနေ2019ဩဂုတ်25ရက်နေ့ထိကွန်ဆင်ဆောင်ရွက်ခဲ့ပါတယ်။ဒီသွေးရှင်းမှုနဲ့ပတ်သက်ပြီးစာအုပ်ထုတ်ဝေသွားမယ်လို့မြန်မာဘိသူကအတင်းကပြောပါတယ်။ record ပေါ့သူပုံဆွဲပုံနေနဲ့စာအုပ်ထုတ်လို့ဒီ refer လုပ်လို့ရတယ်နော်ဟိုဘာခေါ်လဲကျွန်တော်တို့ reference အနေနဲ့ထုတ်လို့မှတ်တမ်းအနေနဲ့ထိမ့်သိမ့်လို့ရတယ်စာအုပ်ထုတ်ဖြစ်အောင်လို့ကျွန်တော်ဆက်ပြီးတော့လုပ်ပြီးပါဘဂမနောက်ဆုံးရဇေဒီပထိုးဆင်းရဲနဲ့ပတ်သက်ပြီးမြန်မာနိုင်ငံဘိတုကအသင်းကစက်တင်ဘာ5ရက်နေ့ကရန်ကုန်မြို့မှာသတင်းစာရှင်းလင်းပွဲကျင်းပခဲ့ပြီးလည်းဖြစ်ပါတယ်နောက်ဆုံးအချိန်မှာဘလောက်ရှိနေပြီးတော့ဘလောက်တိုးနေပြီးတော့အဟောင်းတွေကဘလောက်အစ်စ်ထက်ဆောက်တာတွေကဘလောက်ဆိုတဲ့အဲတကောင်စင်းပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ကောက်ပြီးခဲ့ပါတယ်ရှင်းအောင်သူတင်နာဦးစိဌာနကတော့ပကံဒေတာကိုကမ္ဘာအမွေနဲ့စင်းဝင်ဖို့စ조사နေပြီး2019ခုနှစ်ဇွန်ဇူလိုင်လအတွင်းမှာကျင်းပမယ် UNESCO ကမ္ဘာအမွေနဲ့ဆွေးနွေးပွဲမှာအဖြေသိရမယ်လို့ပြောဆိုထားပါတယ်2016ဩဂုတ်24ရက်နေ့မှာလောက်ခတ်ခဲ့တဲ့6ငွေကြောင့်ပကံဒေတာကရှင်းအောင်စီ300ကျော်ထိခိုက်ခဲ့ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ